không được em, được trẻ lắm. Quy định là lâu lắm. Quy cháu nào cũng giao lầu dưới này ra để ăn được lên một bầu nhìn thấy nó chuông cay mì cay chuông mì là hả phi diệt chua ra đi sao chứ em nữa đi. Bên đường bao cả. Ok, chờ nó nhìn má rồi. Ok. Ok, mấy cái đó lẹo ngoài mà. Quay ngon ta bà đi quay, bây giờ thì em đi mà đâu cái bà. Cái mấy cái tấu nào nào rồi. Không cái bà, cô đi cho bên mình nó. ก็ใช้มากันเต็มพ่อมาเลยโอ้ยด้วยก็ซาปูได้เนาะย่าได้เนาะต้องหนองเนาะกูก็ใช้มากันเนาะนี่ไงโอ้ยย่าได้เนาะกูหนีไปซาปูได้เนาะซาไม่ยอดอ่ะเนาะโอ้ยย่าได้เนาะกูหนีไปปูได้เนาะซาไม่ยอดอ่ะเนาะ ก็ต้องอยู่เนี่ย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 เน
ဒီမှာတွေတော့တွေ့တဲ့အချိန်မှာပဲဒီကနေ့ကတော့ရှိတယ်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 ဒီကနေ့ကတော့ရ
ကျွန်တော်တို့ရှင်ဒီမာရီကတော့7ထိုင်းနေရတော့တမတ်ရရှိပါသေးတယ်ခင်းလေးအောင်အောင်ဖေးလေးပါနော်ဖေးလေးစားပေးပါခင်းလေးထိုးထားတယ်အမကတော့3အိပ်ပါ3အိပ်ပါ55မှာဂိမ်းပါနော်မိသားစုဝင်နေတာလားဟုတ်ကဲ့ပါကိုမိသားစုရောတိုင်းချင်းဆောင်ရွက်နေတော့တွေ့ရပါတယ်ပြီးစေထိုးထားတယ်ခင်းလေးမာပေးထားတယ်အာဟုတ်ပါတယ်ဒီပါ
လက်မရရဘူးလေဒီရဲ့လုံဝဲသူပြောမှာဗောတဲ့အဲ့လိုမဆိုင်ပါဘူးတော့လက်ကရိုက်ကိုရိုက်ပေးရမှာဗောကစားသမားချင်းမှာ respect ဆိုတဲ့အားလေးရှိလေးစားမှုဗောလက်ရိုက်တာဒါလေးစားမှုနေနဲ့ရိုက်တာပါအဲ့ဘယ်မပိုင်ရဦးလေကဲအမကတော့ 5-8 ပါလက်စတမတ်မဟုတ်ပါဘူးနော်ကဲအမကတော့ 5-8 ပါအဲထိုင်းနေရတော့ fight ကျွန်တော်တို့ရှင်ညီမတွေကတော့8ပါနော်ဝဲပြီးမှရိုက်ပေါ်ရတယ်ညီလေးအဲ့လိုမျိုးမဟုတ်ပါဘူးနော်ကစားသမားဆိုတာတယောက်ကလက်ဆွဲလက်ကမ်းမေးလိုက်ရင်နော်တယောက်ကတော့ဒါဒီချင်းလောကမှာပဲတိတိအပြင်လောကမှာပဲပြည်တာနှုတ်ဆက်ပေးရမှာဒါလူချင်းဝင်လို့အကွာတော့မြင်မိပါရင်နော်မဆိုင်ပါဘူးပွဲတဲ့ရောက်ရင်လည်းပွဲစည်းကမ်းရတယောက်နဲ့တော့လေးစားမှုဆိုတဲ့ဟာကိုပြသတာပါညီလေးနော်အဲ့အရာတွေနဲ့မဆိုင်ပါဘူးနော်လှုပ်တယ်မလှုပ်ဘူးဆိုတာသူများကပဲလိန်လို့ရတယ်ကိုယ့်ကိုယ်လိန်လို့မရပါဘူးချန်တဲ့အားတွေနဲ့တော့မဆိုင်ပါဘူးနော်ဒါတော့အကိုတယောက်အမြင်ပါနော်ဒီတို့လာတယ်ခေလေးမပေးတာတယ်အော်အော်ဘုန်းကြီးအော်အော်ဘုန်းကြီးကလည်းကန်နေခေလေးဘုန်းကြီးကလည်းတွေ့တဲ့ခေလေးမလားဟုတ်ကဲ့ပါခြေသားနဲ့တွေ့တဲ့ခေလေးပါတတော်မှလိုက်နေတာလွင့်နေပါတယ်တတော်မှလည်းဒီတို့လာနေ5မကျော်ခင်ပါဘုတ်ထိုင်းနိုင်ပါသေးတယ်တတော်မှလည်းလိုက်နေတာပါတယ်ဒီကဘောဆေကြီးပေါ့လေခေလေးမနာစတစ်ပါကဲပြီးစစ်စားပစ်ပါဒီလေဒူလာလေဘယ်လေးတလုံးထုတ်ပေးတာလေဒီလေးမပေးရတဲ့ပါသွားခဲ့ဒီစေအမန်ဒီအမန်ဟောပါလေဒီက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 ဟာဘုန်းကြီးတဘုန်းကြီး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 ဒီလာလေကွာဒီရရရလိုက်နော်ဒီရရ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 ဘုရင်ရတော့တော့တော့လေးလေးဒီလိုကတော့ကေတနာမေးရယူတော့လဲကွာယူတော့ဦးတဲ့ယူတော့ဦးတဲ့ယူတော့ဦးတာအားတော့မရှိဘူးတော့ရတော့ဆိုင်ကတော့မင်းတို့နဲ့ချိန်သွားတယ်ဆိုဘုရင်ကအားကမရတော့ဟာရမရတော့ရမရတော့အားတော့မရတော့မင်းအဲ့တော့တော့ရတော့ကိုယ်နဲ့မရှိတော့ဘူးနော်ညီမလေးစင်းတာလေးတော့ခိုင်းနိုင်ပါမလားဘယ်လိုလုပ်ရုံးပြန်ပါဟုတ်မရဘူးလေပြင်းနေမရဘူးခက်ဝေးသွားခဲ့ကဲလောင်းမယ်အမကတော့အိတ်အမကတော့အိတ်အမကတော့အိတ်စစ်ပါကဲအားလုံးပဲမင်္ဂလာရှိသောညချမ်းလေးပါနော်ဒါကတော့ကျွန်တော်တို့ထိုင်းတဲ့မြန်မာနဲ့ဆက်ပွဲကောင်းတစ်ပွဲပါနော်ဒါမြန်မာကစားသမားတွေနေနေကတော့ကေလေးအောင်ဘယ်လေးပါနော်ထိုင်းကစားသမားတွေကတော့ဖီစီအမန်ခဲ့တဲ့တယောက်ပါနော်ပိုက်ကတော့ငါးဘိန်းထဲမှာရှိပါတန်ကြိုက်ဘယ်ရင်လဲဘာမှမကြောက်ဘူးဒါပဲဖြစ်တယ်ဆီမန်ဟိုကကြလေဖီသွားပြီဘယ်လေးမာကတော့ဆီမန်ဟိုးကတော့ဘယ်လေးဆောင်းစီကဲကဲကဲနော်အောင်ကောင်းခဲ့ကီလေးဆယ်ချင်းကောင်းပြီးအောင်ကန်ချင်းကောင်းခဲ့ပြီမဲ့လဲဟာမရှိမရှိနေရတယ်ရောပြီးစီရောတမတ်ကိုရှာပွေသွားခဲ့တဲ့အတွက်အမကတော့စစ်အိတ်ပါပဲတောင်းမယ်တဲ့ပြီးစီဘက်ကဟုတ်ကဲ့ပါချေသူပါအေးမရတော့ကီလေးလောင်းရတာလားဟာဟုတ်ကဲ့ပါလောင်းလို့ရပါတယ်နော်ကဲမြန်မာကအားပေးထိုးရတယ်မရတော့တာကီလေးမပေးတာတယ်အောင်7 8ပါ7 8ပါဘာပုံနဲ့တေးရလဲ7 8 7ပါဒီလိုပါကွာ
သေးဝေးတော့ဟာလို့လို့လာကဲဘယ်ကခြိုက်လဲဗျ7 8ဖြစ်သွားတယ်ဟုတ်ပါဘူးဘယ်ပါလဲလေတန်ကိုကြည့်တော့ဗက်ကတိတ်တာကတည်းကဟုတ်ကိုကြီးမရတာမဟုတ်လားဟုတ်လို့ဆောင်းစေဟယ်လိုဆေနာတဲ့အိုင်းမဲ့ဗျာဘယ်ပါကိုအခုယူပူအကြောင်းပြောင်းပါတယ်လေပတ်ချက်ပါတယ်တော့ပြတ်စီမယ်ပြီးလေတိုင်းမဟုတ်လားတိုင်းမဟုတ်လားဆောင်းစီဆေအေးညောတာရာယူလေဘောကတော့လည်းရယူခစ်ကပ်လောက်ဆောင်းစီကဲမကတော့87မှာတက်တော့ပဲကဲဒါတော့ကျွန်တော်ထိုင်းနိုင်ငံတည်ဝဲပါတော့ fighter site ပြီးနေတယ်ဒါသူတို့ share ရတော့ဒီတိုင်းပါပဲเนาะသူတို့ကစားတာအဲ့တိုင်းပါပဲကဲကိလေးစားပေးပါကဲမြန်မာဘာယူမဲ့ညီကိုတွေမြန်မာဘာယူမဲ့ညီကိုတွေဟောကြည့်လို့ခိုင်းပါလားညံလို့ခြေတွေယူနေပြီဗျာဟုတ်ပါပြီ7တော့ငါ့ကိုငါ့ခါကြည့်ပါပါဟဲ့ဟာရအောင်ကြောက်အောင်ပါဟုတ်ပါတယ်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 မလို့ဘာမရဖြစ်စင်းဆောင်းစင်းရောက်တယ်ကြောင်တယ်ဘာမှမထိုးနဲ့တကယ်ကြီးသူကထိုင်းဘက်ကပဲထွက်နေတယ်ကိုကပဲလုံနေလို့တယ်ဟုတ်ကဲ့ထိုင်းဘက်ကနေခဏနေကျွန်တော်ကြားနေတယ်ပြောမိမယ်ရာယူပါဟေးတကယ်ဘေးရရှိတဲ့ရုံးလားကျေးဇူးတင်ပါတယ်ရောင်းပါလားဆေနာပါဘာလဲဘာလဲမမလေးတော့ပြောကတက်ဆာဆိုင်ကွာလေဘိုးလုံးဘာလုံးဘိုးလုံးဘိုးလုံးဘိုးလုံးဘေးလေးတက်တက်ကဲအမကတော့တန်း7မှာမြန်မာဖိုက်တာဘာလို့လဲကိုရဲမြန်မာဖိုက်တာအောင်ပါနော်ဘုမကပြီးစီလာဟုတ်ပဲပါတယ်နော်ထိုင်းလေးရင်းတင်ကလာသမားတွေဖြစ်တဲ့ပြီးစီအမန်နောက်တစ်ယောက်ပါနော်ခေါင်းချုပ်ခွေပါပြီးစီအမန်ဆောင်းစီဆင်းနေကြည်လေညီလေးဒီမှာမဆဲနေနော်ဆဲရင်ကိုဘမ်းပါနော်ဆဲရင်ကိုဘမ်းပါပါနော်မဆဲပါနဲ့အာမဆဲပါနဲ့နော်ဆဲရင်ကိုဘမ်းမယ်ဘာလို့လဲဆိုတော့ကွာကြည့်လို့လေနော်အကိုမင်းတို့ငါအကောက်လေးဘန်းသွားရင်လည်းမင်းတို့လည်းမကြည့်ရတော့ဘူးနော်ဟိုးဆိုင်ကြီးဆဲပါတယ်နော်မဆဲပါနဲ့နော်အကိုအကိုလုံးတောင်းပါနဲ့နော်မဆဲနဲ့နော်မဆဲနဲ့နော်မဆဲပါနဲ့နော်အကိုနှစ်တရက်ခဲ့ပါနဲ့နော်ကောင်းမှုမကြည့်ပါဒါဒီနေရာတွေတယောက်နဲ့တယောက်ပြီးလိုက်တော့နော်မင်္ဂလာကိုကြီးဟုတ်ကဲ့ပါနော်ကျွန်တော်အကောက်ဘန်းခံမှာသလိုပါနော်ကိုတို့လည်းကျွန်တော်လည်းဘာမှတရားမှလည်းရတာမဟုတ်တော့ကျွန်တော်သက်လွင့်မိတာနော်လေကုန်းကအချိန်ကန်ပြီးတကယ်ကျွန်တော်ဘာမှရတာမဟုတ်တော့ပြီးစထိုးတာတယ်အော်ဒီလေးမှပေးတာတယ်အော်ဟိုင်းကိုကြီးနိုင်မဆက်နေတဲ့ကိုရဲမုံသားတွေဟုတ်ကဲ့ပါအနာဝကိုတွေအားပိုက်ဘလောက်လဲအိုက်တော့တယ်ပိုက်ကတော့၅ဘိန်းထဲမှာရှစ်ပါကြည့်ကောင်းတယ်ဟုတ်ကဲ့ပါနော်သူတို့ကလည်းအယောင်နဲ့မဆွဲတော့ဒီလေးထိုးတာတဲ့ဒီမောတာပါတယ်ပြီးစီမပေးတာတဲ့အမန်ဟောပါဟဲ့ဆောင်းစီအာဘောရမင်းစားမယ်သူပြေးတာကျွန်တော်လည်းစားဖို့ပဲခွေးပိုက်စားတော့မောတကင်းမောတကင်းလောက်တာကောင်းတယ်ကောင်းတယ်ဒါလိုက်တော့ကဲအမတ်ကတော့အမတ်ကတော့ဆဲပြီးတန်းပါပြစ်စထိုးတာလေဒီလေးမပေးတာလေအောင်ပါလေဆဲပါလေလို့မကတော့တန်းဆဲပေးပါဟေးပြန်လာလိုက်ပါဟ
င်္ဂလာပါဦးစားမင်္ဂလာပါလို့ကိုကြီး3-3ပြန်ခတ်တာဟုတ်ပါရဲ့နော်3-3ပြန်ခတ်တာပါကိလေးစားပစ်ပါကိလေးထိုးလာတယ်ချုပ်ချင်းဒီစင်မပေးရတဲ့အမန်အောင်သေးတဲ့စိတ်စားတော့ဒီစင်စေကိုတင်ကိုပီစီကတော့ခရိုကန်လုံးနဲ့ဖွားပုတ်သွားခဲ့တယ်နော်အမန်ကတော့7တန်းပါကျကောင်းလိုက်တော့ဟာပါရောကိုကောင်ကဆရာချတာပဲဟုတ်ကဲ့ပါကိုကောင်ဆရာချပါတယ်ကဲဖီစစ်စားပဲပါဖီစစ်ထိုးလာတယ်ဟောကောင်းပါလေကွာဂိင်းလေးဂိင်းလေးကဲကျွန်တော်တို့ရွှေစင်ပါသေးအတွက်လက်ကုတ်တန်လေးတွေနဲ့အားပေးချိုးဆိုလိုက်ပါအောင်နော်တကယ်ကောင်းတဲ့လုံးပါလို့ကိလေထိုးလာတယ်ဒီစီမာပေးလာတယ်အမန်ဟောပါတယ်အမန်ဆောင်းချင်းခင်ဗျာတရားကြည့်စီတာခင်ဗျာတော့လို့သွားနေပါမှာသို့သွားခင်ဗျာတောင်းပြီးရပါသွားဟောကေဖောင်ဝင်အောင်ကြည့်ရတဲ့အချိန်ပဲကျေးဇူးတင်ပါတယ်ဗျာဟုတ်ပါပါညီမတို့မရသေးဘူးညီလေးဒီနေ့ညီမယူမလားအကိုတလီတရမယ်ယူမတလီတရမယ်ထိုင်းဘက်ကမော်ဟာဒီဟာဒီလက်သားလာလက်သားရမကတော့11 7မှာဗကြာကိုလူကြီးကိုလူကြီးကိုကြီးတဲမကောင်းရင်လောင်းမသားမလုပ်ဘူး။ကိုကြီးလေးမဟုတ်ဘူး။ဟိုကဘောင်းလေးလीနော်။ကိုဘောင်းလေးကြီးရအောင်နော်။ကိုကတိုင်းမကနော်။တဲမကောင်းရင်လောင်းမသားမလုပ်နဲ့ကိုကြီး။ကိုပါအီစင်။ဘာနေပေးသားပြီ။အမန်။ကောင်းပါ။အိုကေအမန်ကတော့7 11မှာဒါတော့ကျွန်တော်တို့ထိုင်းနဲ့မြန်မာရဲ့တက်ဆက်ပွဲကောင်းပါနော်ပထမတက်ပွဲတော့ကျွန်တော်မြန်မာတွေက3:15အနိုင်ရရှိတာပါတယ်ဒါတော့ဆက်ပွဲကောင်းပါနော်ပထမတော့1-3ဒီပွဲတော့3-3ပါနော်3-3မှာခေါင်းချုပ်အဖွင့်နေပါနော်ကစားသမားတွေအနေနဲ့ကတော့အောင်းအောင်းကရင်လေးဘယ်လေးပါနော်ထိုင်းကစားသမားတွေအနေနဲ့ကတော့ဖီစေအမန်တယောက်ပါပဲနော်ကျွန်တော်တို့မသိပြတယောက်ပါတော့ဒါအရင်ဆောင်ရွက်နေရတော့ကျွန်တော်တို့တချင်ကမြန်မာလေးဦးစဉ်ကစားသမားကိုမင်းသားကြီးပဲဖြစ်ပါတယ်နော်ဒီကနေ့ကတော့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 အကောက်တွေကြာမှာကြောက်တော့နော်ပေးတယ်ကြီးမှာနော်ကိုတို့ကြီးကြမကြီးကြပါဘူးကိုပကင်ရမယ်တောင်းမှာပါလေနော်ကဲတောင်းမှန်နေတရားတလောကလုံးကြောင်းဆန်နေတာပဲဟဟဟဲ့အဲဒီဘက်ကြီးတောင်းမှန်နေပြန်ကိုမှန်နေကြောင်းဆန်နေတာပဲကျွန်တော်ဒီလောက်ထိတောင်းမှန်တာကိုအလဲဘုဒ္ဓဝါသာပြောချင်တောင်းမှန်ကဲတိုင်းစားပေးပါကိလေကောင်းပါလေကိလေမပေးရတဲ့အောင်ပါရစေပါလေအမကတော့11 7မှာရှင်းနေတာပဲကျေးဇူးပါကျေးဇူးသူတယောက်ချင်းဒီတိုင်းအားလုံးမင်္ဂလာရှိသောညဉ့်လေးပါလို့နော်ကျွန်တော်တို့ဘိုးကြီးပါအားလုံးပဲဟူးစားပါလို့နော်ကဲကိလေစားပြပါကိလေထိုးလာတယ်တော်မှန်နေတယ်ဘောင်းကလုံးတော်မှန်နေကဖြောင်းဆန်နေတာပဲကြာရတော့ကျွန်တော်တို့အရင်မကြမ်းရပါနဲ့ကဲဖီစီစားပေးပါဖီစီထိုးလာတယ်အောင်ထုတ်ပေးလာတယ်ဒီလေးမပေးလာတယ်အောင်ပါနေကဲကျွန်တော်တို့ရွှေစင်ပါတွေကိုလည်းနော်ကောမန့်အားလေးတွေနဲ့အားပေးကြပါဦးလို့ကောမန့်လေးတွေနော်လိုက်ရှယ်အသေးလေးတွေနီးစင်ပါလေးတွေရုပ်လေးနဲ့အားပေးကြပါဦးလို့ကိလေးစားပေးပါကျေလေထိုးလာတယ်ဟောင်းပါလေဖီစီဟာအမန်ဟောင်းပါလေကျေလေရဲ့စားပေးတွေကတော့အခြေဦးကိုယူလုံနေတယ်လို့ပါပဲနော်ဖီစီစားပေးပါဖီစီထိုးလာတယ်ကျေလေမပေးလာတယ်အော်အော်ကျေလေကျေလေဟောင်းပါလေနော်ပေးပါလေဟုတ်တယ်အေးဒီလိုလေးလိုက်တော့လွတ်ထားလိုက်ပါဘူးဒီဝေသားလေးကြီးခေလေးတို့လာတယ်ဒီလိုတော့ချုပ်ဖမ်းပြီးခိုင်းတော့ဖိနေတယ်ဟေးဒီလေးမပြီးလာတယ်ဟေးတိုင်းပါပဲကော
ဘက်ကိုတော့ရောက်ရှိလို့ခဏနေပါကဲခီလေးရဲ့ခေါင်းခေါင်းချုပ်မာယာတွေကတော့နော်အချီဦးကိုယူလို့တယ်လို့နော်ပြီးစီတို့တော့ကတော့တကယ်ဟဲ့ခက်နေတာကိုတော့တွေ့နေရတယ်ကတော်လာချုပ်ချင်းတုံပေးလာတယ်မာပေးလာတယ်အမန်ကန်လာတယ်ကောင်းလေဘာဟုတ်မိလားဝေးလေအမကတော့712ပါမြန်မာဒုံလုံးတော့ဟုတ်ကဲ့ပါနောက်ကောင်လာတယ်ကဲကျေးဇူးသူတယောက်ရှိစီတိုင်းအားလုံးမင်္ဂလာရှိသောညာချမ်းလေးပါလို့နော်ဒါပြီးလေဒူတာတို့နဲ့လာနိုင်တဲ့အသုံးနဲ့ပွဲလည်းရှိပါသေးတယ်စောင့်ညာပေးကြပါအောင်လို့ပြီးစစ်စားပေးပါကြုံမျိုးသူပြီးစစ်ထိုးတာလည်းအအောင်ထုတ်ပေးတာလေခီလေးမပေးတာလေအော်712ဒီနေ့အမေတော့ကောင်းတယ်ကြားဆယ်ရင်းတက်ချင်းအောင်ပါလေတကယ်ကြီးသေးဆုံးနဲ့ဒါပွဲတစ်ပွဲကိုခံစားနေရတာဘာလို့မြတ်ဝါထင်းနေကဲကေလေးရဲ့ခေါင်းမာယာတွေကတော့ဘလို့လာမလဲကေလေးထိုးတာလေဝေးခိုက်ကြတယ်ဝေးသွားခိုက်ကြတယ်အမေကခိုက်ကြတယ်15မဲ့ဂိမ်းပါနော်အမေကတော့ဟာအသေးပြတဲ့ကိုချေးစုပါနော်ချစ်ပါလေနော်ကဲပြစ်စစ်စားပေးပါပြည့်စေထိုးလာတယ်၊ကင်လေးထုတ်ပေးလာတယ်၊ကင်လေးတက်မာလာတယ်အော်ကဲတော့ကျွန်တော်တို့ရှင်ဒီမာနေအတွက်လက်ကုံတန်လေးတွေ၊ကောမန့်လေးတွေ၊အသေးလေးတွေပေးခဲ့ပါလို့နော်ကဲဝင်ရောက်ကြည့်နေတဲ့ဒူးပေမိလားကျွန်တော်ရဲ့ဒီ Facebook ပေးလို့လည်း Like Share အသေးလေးတွေပေးခဲ့ပါလို့နော်အားလုံးချစ်ပါတယ်ကဲကင်လေးရဲ့ခေါင်းချုပ်ပါကင်လေးထိုးလာတယ်အမေပေါက်သွားကြတဲ့အတွက်အမတ်ကတော့ဟုတ်7ပါဟုတ်ကဲကြည့်ရပါတသိန်းတသောင်းဟုတ်ကဲ့ပါရောင်းရဲလို့ကွာအတော့ပြန်ပေးပြလိုက်ပြီအညီလေးငါတို့ကွက်မှာစုံပြီးတော့ပြန်လာပါကြည့်ရပြန်ကားလို့အမတ်ရဟုတ်တယ်ဗျာအော်ကေလေးကေလေးစားပြီးချော်ရွက်သွားတာဖြစ်လို့ပိုက်တိုးသွားတယ်အမတ်ကတော့730ပါကျေးဇူးပါနော်အားလုံးချစ်ပါတယ်အားလုံးကိုသားကျွန်တော်လည်းကျေးဇူးများကြီးတင်ပါတယ်စောင့်ကြောကြည့်ကြည့်အားပေးတဲ့တယောက်ချင်းဒီတိုင်းကဲရှမ်းထိုးတာတယ်ကင်းလေးကဲမာပေးတာတယ်အော်လိုက်ကြည့်တာတယ်37အမကတော့37ပါဟာဘွဲတော့လိုင်းသာကြောင်းလိုက်ကြော်ကြီးရဲ့နော်ကထုံးလေးရဲ့ဟုတ်ပါတယ်ဒီနေ့ကတော့ဒါမင်းတော့အဖိုင်းလိုက်တစ်ပွဲရှိပါသေးတယ်နော်ကျော်မျိုးသူသူ့ကားတို့ဘွဲရှိတာယောက်ျားချင်းကြီးဟုတ်ကဲ့ပါယောက်ျားချင်းကြီးလည်းကျွန်တော်ချစ်ပါရဲ့နော်ချစ်ချင်းတဲ့အားမှာယောက်ျားရဲ့မိန်းမလေးမရှိပါဘူးနော်ကဲပြည့်စစ်စားပေးပါပြည့်စစ်ထိုးလာတဲ့ခင်လေးမာပေးလာတဲ့အောင်းအောင်ကာခွေးလေးကဲအော်တော့နော်တော်တော်ကောင်းလာပါတယ်နော်ကဲခင်လေးစားပေးပါရေရွာကင်လေးထိုးလာတယ်မာနေပါလေအမအောက်ပေါ်ပါလေဘာကြောင့်လဲဆောင်းချင်းမာလေးကိုလေဒီလိုတားမာဆိုင်ပါမှာနော်ဟုတ်တယ်ဗျာကဲအခုတက်တော့ like ကိုလေ like share အသေးလေးနဲ့နီးနီးလေးပေးပါဦးနော်ဒါပြီးလေ లై နာ3နဲ့ဒါသူတော်တို့3နဲ့အဖိုင်းနိုင်ပွဲလည်းရှိပါသေးတယ်နော်ဝေးကောင်းနေပြီနော်ကင်လေးတို့တို့ပါလေကင်လေးကဲရှင်းနေတော့မဟုတ်ဘူးဆက်လာဟိုကြည့်နေကြနံပါတ်ချေပလာနဲ့ကန်နဲ့ခရုကိုเนาะကျွန်တော်တို့လူစားတော့ပဲရှမ်းနေလဲကြည့်နေကြတာတွေ့ရတယ်เนาะဟုတ်ကဲ့ကိုရမောင်ကြီးတရရတယ်လို့ဘိုးဘောင်ကအားကောင်းနေဒီနေ့လဲကိုရိုးပဲဖြစ်ပါဟာဘိုးဘောင်ကအားကောင်းတာအတိငိမ့်ရောဆောင်ချေပလာနဲ့ကန်နေနေတာမနာဘူးတော့ကိုအောင်နဲ့မနာအောင်เนาะကိုအောင်ကလို့ကြီးကလုံးလိုက်ကြနေတယ်เนาะဟုတ်ကဲ့ပါတကယ်ကောင်းတဲ့ပွဲတွေပွဲကောင်းတွေအများကြီးရှိပါသေးတယ်เนาะစောင့်ညောအားပေးကြပါလို့เนาะကျွန်တော်တို့ဘိုးကြီးပါအားလုံးပဲဦးစားပါလို့เนาะကြည့်ရလေရေတိတ်တောင်းပါဘောပွဲကောင်းတွေကိုထိုးရတယ်စားကြည့်မှတ်သားပြီးပုံမှန်ဒီလေးမပေးရတယ်အော်ဟိုက်ကလေးကိုတိုင်းကိုပေါ်လို့လေးလုပ်ပေးကြပေါ်ရဒီနေရာနဲ့တောင်းဆိုပါနဲ့ကဲအမတ်ကတော့အခုလိုပွဲကောင်းတွေကိုကျွန်တော်တို့ဖုန်းရဲ့မှတ်သားပြီးပုံမှန်ခံစားကြည့်နေတော့ဒီလေကျွန်တော်တို့ရဲ့ဒီလေပေ့တွေကိုလည်းလိုက်ရှိတယ်ဒီဘက်နဲ့ပေါ်ဒီဘက်နဲ့ပေါ်ကဲကျွန်တော်ညီလေးပြောသလိုပါပဲဒီလေထိုးရတယ်ကြားပေါ်နှလုံးထုံးပေးတာနဲ့ဖြည့်စေဒီမပေးရတဲ့အမတ်ဟုတ်ပါသည်ဆာဗင်ကျောင်းတို့ကြီးဆာဗင်ကျောင်းရဲ့တော့3ဟာတော့ဟုတ်ကဲ့ဒီမှာကဲအမန်ဆာဗင်ကျောင်းတို့မဲ3ပါနော်ညီလေးနော်ကျောင်းသားတို့က3ပါဟုတ်ကဲ့တော်တော်ပဲကျောင်းသားပဲလေးပါဟုတ်ပြီလားတဲ့ဒီလေးမာပြီလားတဲ့အော်ဟဲ့အောင်တို့ကလည်းကျောင်းတို့
ูเนเลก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 ูเอ้ยของโชว์น้องเดียวกันเฮ้ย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 สามีเจ้าดูมาโอ้มาเลยสามีเจ้าดูไปมากูแม่มาเลยสามีเจ้าดูมาเนาะช่วยยาดีอ่ะเจ้าเลยอ่ะเนาะเด็กเกตีด่ามาเลยฉันเอาส่วนเจ้าดูมาตัวนั้นมูนาเกบีเราไปได้จีเลมาไปได้อ่ะเออไอ้สกอร์เราลงได้โหติดนี่แกเนาะไม่ผิดมาเลยผิดแน่จังเนี่ยครับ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 အမေစားပေးပါ။ဥပိုင်းတော်ဟောက်လေးဩရတာ။ဘယ်လိုလဲ။အားပါတယ်။အမေတို့လာတယ်။ဘယ်လေး။ပါမောင်းရတဲ့တို့အား။စိတ်ဆိုင်။ဘီစေဖုန်းနဲ့ဆယ်တဲ့ခွေနဲ့တင်တယ်။အမေခေါ်လိုက်ဖို့ပြန်လာပြန်သွား။ဟေးဟုတ်ကဲ့တယ်ကွာတဲ့လိမ့်မှန်ပါတယ်။ဟုတ်ကဲ့ပါ။အမေကတော့ဟေးဟုတ်ပါ။ကျောင်းသားဝဲနိုင်သွားလား။ကျောင်းသားဝဲရှုံးပါတယ်နော်။ဒါပြီးတော့တူတာကြော်တိုးသူကောင်းကောင်းနဲ့ဒါနိုင်နိုင်ရကစားသမားတွေတည်တဲ့နိုင်နိုင်ရကရုံးလေးနိုင်နိုင်ရချောင်းသားကြော်ကြီးတို့ရဲ့ဖိုက်9ပဲ30အဖိုက်နဲ့အိုးမေးပွဲရှိပါတယ်နော်ဒါပြီးစောင့်ကြောပေးရပါလို့ဟုတ်တယ်ဗျအော်ဒီညမှာအပီတာကိုကနေခဲ့တယ်နော်ခဏမပါခြေမလာနဲ့ကန်နဲ့ခရိုတွေတော့ထိုင်းနေမြောင်းထိုင်းနေမြည်တွေ့နေခဲ့ရတယ်ဗျအော်တော့ဒီညမှာအပီအတနဲ့အဒီချနေခဲ့တာကိုတွေ့ရတယ်ဗျနော်ဟာဘာပတ်တဲ့မဲ့မရှိဘူးဘူးလိုပွဲကောင်းတွေကိုကျွန်တော်တို့ဒိတ်တောင်းနေဟုတ်ကဲ့ပါကျေးဇူးပါအများကြီးရခံစားကြည့်နေဆိုရင်တော့ကျွန်တော်ရဲ့ပေ့လေးကို Lion Follow လေးလုပ်ဖို့ကဲအမန်းစားပေးပါကျော်ကြီးဖန်ပါလို့ဟုတ်ကဲ့ပါထိုးလာတယ်ပြီးပိုက်တော့ဒီနေ့ဒီနေ့ကိုစားတော့ဒီနေ့အော်မင်းပေါ့တော့ပါလားတလုံးဘာလို့မလဲထိုင်နေပေးတော့မကြောက်ရနော်အမန်းဝါသေးတယ်ကိုဟွာလို့နိုင်တယ်တို့နိုင်တယ်တို့ဘောကြောင်းပါကြောင်းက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 တော့ရာဘီနိုင်တဲ့ကိုဘာဘူးကအမြန်မှာပါအမေဘောင်းပါလေအမေတို့တယ်အမြန်မလို့ပဲနဲ့ဘယ်လေးဘယ်လေးအိုင်းနိုင်တယ်ဘယ်လိုမလဲအဲယူစင်းမှာပါယူစင်းနေကျောင်းသားကြောက်ကြတဲ့မျက်ရည်အခုသားမျက်ရည်ဟုတ်ကဲ့ပါအေးစေးပါလို့နော်လောင်နေပါတော့ကျွန်တော်တို့ကောင်းပြီးကောင်းနေစေကဲအမန်စားပေးပါအမှန်ထူလာတဲ့ဘယ်လေးထုတ်ပေးထားတဲ့ဒီလေးမပေးထားတဲ့အော်ကောင်းမှုသောအဆုံးသတ်မှုပါပဲကိုမကီရဲ့ဟုတ်ပါရဲ့ကိုမကီရဲ့ကိုမကီပေးတယ်ဟေးကဲအောင်စားပေးပါကဲအောင်စားပေးကတော့ point ဆိုတဲ့အမှတ်ကိုရယူသွားမလားဆိုတာကျွန်တော်တို့ဆက်လက်ရင်ကုန်လိုက်ကြအောင်အောင်ထူလာတဲ့ကိုမကီတော့ကောင်းရတဲ့သုံးပါပဲအော်အဲစားပေးပေါက်သွားခဲ့တဲ့အတွက်အမှတ်ကတော့အဲ့ကတော့ point အဲ့ဖြစ်သွားပါပြီနော်ဘူဘူကြီးပြောတဲ့အတိုင်းအောင်ရဲ့စာပေက point ဆိုတဲ့အမှတ်ကိုရောက်ပြီးတော့ဖြစ်ခဲ့တယ်ဟုတ်လားဟုတ်လားဘာလဲရောင်းလိုက်တာသိသွားလားဘူဘူကြီးတက်မှာလေဘူဘူကြီးတော့နှုတ်စီးလို့နေပါလေရောင်းတော့ရတယ်လေအပြောင်းလဲဆိုတာသိရတာပဲတထောင်နဲ့တထောင်နဲ့ဘူဘူကထိုင်းဘက်ကထိုင်းဘက်ကယူတာဟုတ်ပဲရလို့ကဲပါဒီမှာကိုမကင်တမောင်းတော့ကဲပြီးစေစားပေးတလုံးပေါက်သွားခဲ့တဲ့အတွက်အမကတော့9 point ပါ9 point တရတရတထား9 point ဟုတ်ပြီးစေစားပေးတို့ရတယ်ဟာရှင်ရေးခင်းဘယ်နဲ့နဲ့မာပေးတာလဲအော်ကဲကောင်းပုံပါနဲ့နော်ကဲကျွန်တော်တို့မြန်မာတွေကတော့ဂိမ်းမဲ့ဆိုတဲ့အမှတ်ကိုရရှိသွားမလားဆိုတော့ကျွန်တော်နဲ့တူဆက်လက်ရင်ကုန်လိုက်ကြအောင်နော်ကဲကီလေးစားပစ်ပါကီလေးထိုးထားတယ်အမှန်ထုတ်ပေးထားတယ်ဖီစင်မပေးထားတယ်အမှန်ကဲအမှတ်ကတော့8 9 point ပါကဲဖီစင်စားပစ်ပါကဲအားလုံးပဲကျေးဇူးတော်ရှိစေကြရအားလုံးမင်္ဂလာရှိသောညချမ်းလေးပါဖီစင်စားပစ်ပါ
ပြီးတော့ထိုးလာတယ်အောင်တို့မလို့ကိုတို့ညအပြေတော့ကွာဟိုလည်းဒီနေ့တော့ကျွန်တော်ဖိစေတော့ကဲဂိမ်းမက်ကိုတော့ဒါဒီလေးချုံစားပေးနေပဲရောက်သွားမလားဆိုတော့ကျွန်တော်တို့ဆက်လက်ရင်ကုန်လိုက်ကြအောင်ဒီလေးထိုးလာတယ်တို့ပေးလာတယ်ဖိစေမပေးလာတယ်အမန်ရှင်းတယ်ရတယ်ကွာရှင်းတယ်ပဲပြင်းစီရတယ်เนาะကျွန်တော်တို့ပဲတန်းပေါ်ပါပဲเนาะကိုဘိုးကြီးပြောတဲ့တိုင်းပါဝဲဟုတ်ကဲ့ပါလို့ကဲပြင်းစီစားမိပါပြင်းစီထိုးလာတယ်ပြင်းစီရဲ့ကံရရတော့ကျွန်တော်တို့ပြန်များလို့မရပါဘူးလို့เนาะကံများလို့နည်းနည်းပြန်ခုနေလေရှုပ်နေရတယ်ပြရတယ်ဗျကဲဒီဝဲပြီးရောเนาะကျွန်တော်တို့လိုင်းလေအသုံးနဲ့သူရတို့သုံးရလဲတဲ့ပိသက်တွေညဝါးနေနေညီဝေးရှိကိုရောက်လာဖို့ရှိပါတယ်ကဲမာပေးတာတယ်အမန်ဟောပေါင်းငငယ်ရွယ်တဲ့ဇက်ကျိုးမယ်ပြောလိုက်ဟုတ်တယ်ဘလို့ရောက်ကြည့်ကြပုံစံနဲ့ကျွန်တော်တို့ဘလို့ကတော့အပြောက်ကြီးပြနော်ကဲပြီးစေစားမိပါပြန်ထုတ်လာတယ်အောင်ထုတ်မိတာတယ်ဒီလေးမပေးတာတယ်အောင်အကောင်းဆုံးတော့သုံးသပ်မှုပါပဲကိုပကီရေကဲလေလောတော့ကိုပကီလိုပဲဟုတ်ကဲဟုတ်ကဲကဲတိုင်းအောင်ခေါ်ရပါတယ်နော်ဟုတ်ပါတယ်နော်လုံမဲ့လုံသွားတာသေးရဒီလေးအဲ့လိုမန်းနေမမတ်ပါနဲ့ကိုယ့်ရဲ့မန်းပါနော်ဟုတ်ပါတယ်နော်နော်အဲ့လိုမန်းနေမမတ်ပါနဲ့တစ်ပတ်တယောက်ပဲခိုးပေးပါလားဘလို့ပဲတိတိတီနေတာပဲတိတိဘလို့ပဲတိဘလို့ဟာညီမတိတိအကုန်မမမမမနဲ့နော်ဘာလို့လဲဆိုတော့အကုန်လုံးကသူ့နဲ့သူရက်တီရက်နဲ့သူကသွားနေကြတဲ့အတွက်ဒီလိုစာလေးတွေကိုကစားသမားတွေတွေ့ွားတဲ့အခါသူတို့တို့လည်းထိခိုက်နေတာမှုတွေအများကြီးရှိနေတယ်နော်ပြီးတော့နားလဲပေးပါလို့ကဲအုံပွဲဟူးသားပါလို့ဂိမ်းပါပြီနော်ကဲဒါတော့ကဲဒီလိုမကိန်းကိန်းโอเคကဲဒီတော့ပေလို့လို့ရဟုတ်တော့ပါဂိမ်းတော့ပါပြီနော်ကျွန်တော်အမြင်ရဆိုရင်တော့ဂိမ်းတော့ပါပြီလို့နော်ဂိမ်းတော့ပါပြီလို့ချေဖြုတ်ချပြီဂိမ်းတော့ပါပြီလို့အမေကအမေကတော့နိုင်ကိုတိပါညီမနှစ်တော်မင်းနေတော့မနဲ့ကိုဘိုကြီးအခုလောက်ပြီညီမချင်းဟုတ်ကဲ့ပါကိုဘိုကြီးညီလေးမဝါပါနာမည်ခေါ်ပေးပါဦးဟုတ်ပါတယ်ညီလေးမဝါရေးမင်္ဂလာပါနော်ဝေးပါတယ်ဝေးဖို့ရှိတဲ့နေ냐ကိုဘိုကြီးဟုတ်ကဲ့ပါကဲဘယ်လေးကြောင်းလို့ပဲနော်လူမဲမမာတော့ဘယ်လေးတို့လာတယ်ဖြစ်စီမာပေးတာလေအမှန်ဘုန်းနေဗျာအမှန်တော့မထင်ဘူးဗျာကိုတို့ပါကိုတို့ပါခိုက်တယ်ဟဲ့ဟဲ့ဟဲ့ဟာလိုင်းလူလိုင်းကိုတို့မထိုးရင်သူ့လိုင်းလိုင်းထည့်ခိုင်းဘုကောင်းကြောင်းတယ်လေဘယ်အပြောတော့မပါဘူးကျွန်တော်ကိုမတ်မူလာကိုဦးလာတဲ့ရှိုင်းတန်းအောင်ညီလေးမတ်မိပါတယ်နော်ဘလို့ညီကိုတွေပါပဲလိုက်လို့မန်တဲ့အားနဲ့လောက်ပဲလောက်မရှိသူတို့ဒီမှာတို့ဒါပြီးလဲဒါသူတာတို့နဲ့လိုင်းသားအကြောင်းသားတို့ရဲ့တဲပွဲလဲဆက်ပွဲကောင်းလဲရှိပါသေးတယ်နော်စောင့်ညောအားပေးကြပါလို့နော်ကဲအမန်စားပစ်ကြောင်းလို့မယ်နော်အမန်ထိုးတာလေဝေးပါတယ်နော်ဟုတ်ပါဘူးလေဟာကိုမင်းကြီးရယ်ကိုကြီးဝေကိုရဲမေကာကြီးလာရမလားကြည့်လို့ရတယ်ကျွန်တော်ကိုကြီးလာတော့ဝေလာရမလားကြည့်လို့ရတယ်ဘယ်ကတော့နားတော့ကြည့်လိုက်တယ်ဒါကလားနားတော့နားမတော်ဘူးလာတယ်ကြည့်လို့ရတော်တော်ကြီးဝေးတယ်နားတော့လာတော့ဒီမှာမားနေတော့မားဝေးတာတော်ဝေးတော်တော်ဝေးတယ်ကိုကျွန်တော်ဝေးတာလာရမလားကြည့်လို့ရတော်တော်ဝေးတာအဲ့ပါအမားလေးတွေတော့ရှိပါပါနေမားတော့ဟုတ်ကဲ့ဒီကုန်ပြီအမားကတော့မသေးဘူးမဆိုတဲ့အတိုင်းတန်းပွိုက်ပါဟိုးဒီဘာဘီးကင်းကြီးလေးမာနေမေးတော့ဘီးဟာရဲအောင်ဘောင်းနေပြန်ဟိုးအောင်ရဲ့ဘရိုအခုလာရေးတခါချင်းဝဲလာဝဲခင်းလက်တော်ပေးပါဟုတ်ကဲ့ပါညာသားလေးကိုကိုရေနော်ကျွန်တော်မှရှိရဲ့အင်းကြီးတော့ကျွန်တော်လက်တော်ပေးပါမယ်အမတ်ကတော့ပွိုက်တန်းပါဟုတ်တယ်မပြောင်းနေတယ်ဟုတ်ကဲ့ပါကျွန်တော်ဒီ TikTok live လေးကိုလည်း like share အသေးလေးတွေနှီးစီမံလေးတွေအကျိုးလေးတွေပေးခဲ့ပါလို့ခေလေးကောင်းကျိုးထူလာတယ်ပြီပြီစေဒီမှာပေးလာတယ်အမန်ဒီလေးမဆဲပါနဲ့နော်ညီလေးတလုံးဝေးအကုန်ညစ်တာရက်ခဲ့တယ်နော်မဆဲပါနဲ့အကုန်ပန်းအကုန်ရဲ့အကောက်လေးအပန်းခံရမှာသူတို့ပါညီလေးနော်နားလဲပေးပါအကုန်မင်းတို့လွှင့်မိတာအကုန်ကဘာမှမရပါဘူးနော်အကုန်ဝါဒနာလေးပါတယ်အခုသွားနေနေတာလွတ်နေတာပါအဲ့တော့အစဲပါနဲ့ညီလေးအခုညစ်တာရိုက်ခဲ့ပါတယ်နော်ဟိုးဝါကဲဟိုကျုပ်စင်ကြီးကတကယ်ကြီးနိုင်လူနိုင်သွားလိုက်ရတယ်ဟောကံမို့ရတော့ပန်ဖို့ပေးခဲ့တာတော့တော်ပါပါ
ไปเลยเนี่ยไล่ได้เลยโอ้มาเลยโอ้เล่นได้เลยเนี่ยโอ้มาเลยเล่นได้เลยเล่นได้จริงๆเลยแกเอาซ้ําไปบาพี่ๆช่วยหน่อยครับเดี๋ยวขาไหนโทรดูเลยแกก็ตามมาเอ้ยนี่เลยเนาะซ้ําไปเจ้าลงมาเอาโทรมาเนาะอ๋อแต่คราวนี้ไอ้ชีพชุบเลยแล้วโดนเอาพี่เจมารีนาบีอม่าซาเซ่แกพี่ดิโบจีชุบเราโทรไงไอ้อม่าขาวหมดชุบเลยอันนี้แล้วอม่าโชว์เนี่ยด้วยอม่าโชว์พ่อพ่อเจ้ามาพี่ดิชีพชุบเลยอ่ะโกยอายุเป็นแล้วเออลูกบัวกูกินไปแล้วเนาะกูกินอยู่แกอำนซะไปบาแกอำนซะไปเนี่ยเนาะตาติเว้ยเอาไว้บ่อยีพันเลยตะลงโทรไปนะครับเซซ่ามาตัวนี้เออเดี๋ยวมาหน่อยเว้ยเลยแกอำนก็รอ11 5บาတက်လာနေတဲ့ကိုကိုကြီးရဲ့အဲလေးကြီးနဲ့တရားနဲ့ချိန်ပြီးတက်လာခဲ့တယ်နော်ညီလေးမောင်ကနော်ကဲအမကတော့11 5ပါကဲမောင်က11 point ဖြစ်သွားပြီညာပါရင်ဆက်ဖြစ်လာအောင်လဲဒါလည်း easy ပဲလေ5မိရှိကိုထိုးတာဘယ်လိုပေါ့ဆက်ပါဘောင်ရလာဘယ်ပါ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 ဘ
ချက်ကတော့ဒိုင်းလေသရုပ်တော့ပြတ်သွားခဲ့တယ်ဗျာ။ဘာမှတော့မသိခဲ့ဘူးနော်။အနည်းငယ်တော့အနည်းငယ်တော့ဒါတော့ဆွာပြတ်သွားခဲ့တယ်။ဝေးဘယ်ဝေးသွားတာလဲ။အနည်းတော့မှအမှုအတိုင်းတည်းသမုံတိုင်းတိုင်းတော့ဝေး။ဘယ်လိုလဲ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 ။ဘယ်
မကတော့တွဲပွိုက်ပါပြီးစစားပေးပါပြီးစထိုးလာတယ်ဒီလေးတို့ပေးလာတယ်ဒီလေးမပေးလာတယ်ဟာတကယ်ကောင်းတဲ့ပွဲကောင်းတဲ့ပွဲကိုဒါမြောင်းဝါးတင်းနေမြင်တွေ့နေရတာပဲဖြစ်ပါလေကိုပကင်းတော့ဟုတ်ပါလေကိုပိုကြီးဟေးကဲဒါမိလေနော်နိုင်သာအကြောင်းသားနဲ့ဒါသူတော်တို့ရဲ့ဒါဗီဒီယိုဆိုင်မဲ့ပွဲတစ်ပွဲကလည်းပွဲကောင်းတစ်ပွဲလည်းစောင့်ညော်လို့နေခဲ့တယ်နော်အဝတ်ထောင်ကိုစင်တဲ့လာပြီကွာဒီကြောင်မဲ့နေရာကိုထိုးဟုတ်ကဲ့ပါနော်ကဲဘွယ်ဖိုင်နေဘွယ်ဝကိုဘိုးကြီးနေလည်းဘလုံးမမြင်လဲဗျကြီးပေါ်ပါနော်အာဘွယ်ကောင်းတဲ့ဘွယ်ရတော့နော်ကြောနေတယ်အောင်ပါဘောဖေးသက်တွေတို့ဒါရသားအဆုံးဖေးဆက်မဲ့ဘွယ်ကောင်းနေပါပဲဟုတ်ကဲ့ကိုဘိုးကြီးပြောတဲ့ဘိုင်ထိုးလာတယ်ထိုးပေးလာတယ်မာပေးလာတယ်အမန်ဟုတ်ကဲ့ကဲအမန်ကတော့တွဲဖို့တီးပါကိုဝိမောက်ခိုင်းလိုက်ပါဦးလေအေးအောင်ရေငါလည်းမုတ်တာပဲတကယ်ငါမုတ်တာဆွဲနေမယ်လေသူကနည်းနည်းသူကကိုယ်နဲ့မုတ်နိုင်တယ်နေနေကချေကိုလာပြီဒီအသီးရာဒီပဲဒီအသီးရာကိုကြီးကပိုက်တော့ကြော်လိုက်ပိုက်ကြော်လိုက်ရစိတ်တို့ဘုရားပိုက်ကြော်လိုက်ရှင်းတော့ဟေးမမပိုက်ရစားရဲချောက်ပြီးသွားကိုအောင်ရဲကောင်းတယ်ဟုတ်ကဲ့ပါနော်ရှေ့ကိုထိုးတယ်ဟုတ်ကဲ့ပါမိတိမပေးသွားတဲ့ကို MC ကျေးဇူးပါဘော့ဟေးခေလေးထိုးလာတယ်ကိုရပါလေ။ဟေး ဟေး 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 ဟေ
ချစ်ချင်းဆုံးမကြောက်ကြခဏနေမှာဆုံးကြပါဦး ။ ကျွေးချိုင်းနေတယ်ဗျ။ကျွေးပွဲရှိပါတယ်။ကျွေးရိုးပွဲရှိပါတယ်။လိုင်းနာ၃နဲ့။ဒါ။ဟေး။စစ်တောင်းတိတ်တက်တာ။ကြည့်ရ။ဘောကံနေတာ။ဒီလေးမလေး။အေး။ဟိုက်ကူနေတာ။မကတော့ဟုတ်ပွဲပါ။ ဒီစားမယ်ပါဟေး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 ဟေ
ကိုမမေတော့ကြည့်နေတာမပြီးလို့ဥစားရတယ်ဟုတ်ကဲ့ပါနော်ကဲအောင်ဝဲစားပြပါအောင်ထူလာရေဟာဟောရန်နေနေဟုတ်ကဲ့ပါသူကနေသွေးကြနေတာโอเคพี่เจซ่าไปมาโอเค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 โอเ
Okay, I'm here. How do you go? Chajago. Kau ini mami bawa, mana nabi bawa, okay ba. Mana mana? Nau sumi ni, Okay,
ဲ့ပြည်စင်စားပေးမယ်ဆက်စားနေပို့တပီးဟိုလေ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 အဲ့ကောကောကောဟုတ်ကဲ့ပါရန်ပါဒီကွာဟေးဒီဒီလိုဟာဒီတရားဒီစေးဒါနေနေဟောပါလာကြဦးလုံးဝလည်းပါကွာအေးဒီနေ့လုံးဝဆိုမကြည့်နဲ့เนาะညီလေးကျေးဇူးပါဒီနေ့เนาะဟေးအဲ့ဒီကောင်လေးမှန်းနေပါတယ်တကယ်ဟုတ်ပြီလားကျန်နေပြီတောင်းတော့ဟေးတောင်းတော့ဘုရားသာယူနေတယ်တောင်းတော့ဟူးတောင်းငွေချေချလေးကိုတောင်းအောင်ဟူးဟူးဟာဟူးဟာဟူးဟာဟူးရောမရဦးပြသူကခုကြတာမှမဟုတ်တော့သူတို့လည်းသူတို့ကသူတို့အချိန်ချင်းနဲ့ဟေးဟေးဟိုရမ်းရကဲအမန်စားပေးပါအေးကျွန်တော်ပြောတယ်သူကမခေါ်တာကျွန်တော်မလုပ်တတ်ဘူးဘယ်ဖြစ်စစ်တယ်ဟာတိုင်းမကောင်းဘူးစားပေးပါဘယ်လေးလိုင်းကြည့်တာဟေ့ဘယ်လေးလေးချစ်စစ်ဖြစ်စစ်ကပ်ဝဲပြီးတော့ကာကြော်ရဲไอ้ตัวไหนก็เฮ้ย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 เฮ้